မြစီမပရိသတ်များအားလုံးပဲမင်္ဂလာပါမတ်လ၈ရက်နေ့မြစီမနေဦးစာဝါမြစီမတရေအစီအစဉ်ကနေကြိုဆိုပါရစေကျမကမှုပါအခုတက်ဆက်ပေးသွားမယ့်တရေတွေကတော့ခင်ရီတိုက်ခိုက်မှုကြောင့်တရီပြန်ချီပွဲရပြည်သူစစ်ခေါဆောင်ဦးရွှေမဲတေဆုံတဲ့တရေထိုင်းရောက်မြန်မာလောက်တာ30ကျော်လောက်ခဘတ်9သိန်းကျော်မရလို့ထိုင်းလူမှုဖူလုံရေးရုံးမှာတိုင်ကြားရတဲ့တရေဘဲဆိုရှယ်မီဒီယာကမှလုံခြုံရေးဥပဒေအရပိတ်ပင်တာမျိုးမရှိဘူးလို့ဟောင်ကောင်ဝန်ကြီးပြောရတဲ့တရေဒီကနေ့မနက်7:00နာရီထိရရှိထားတဲ့ငွေလဲနှုန်း၊ရွှေစည်73စီစီနဲ့စားအုပ်စီစီတွေအပါအဝင်အခြားစက်ဝန်စားဖွဲ့နဲ့အရေးကြီးသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ပြည်သူ့စစ်ခေါဆောင်ဦးရွှေမင်းစီလာရီကားကို KIA ကတိုက်ခိုက်ရမှာပြည်သူ့စစ်ခေါဆောင်ဦးရွှေမင်းနေရာမှာပဲပွဲချင်းပြီးတည်ဆုံသွားကြောင်း KIA ရှေ့လန်းသတင်းရင်းမြစ်ကမျက်စိမှကိုအတည်ပြုပါရယ်။ပြည်သူ့စစ်ခေါဆောင်ဦးရွှေမင်းစီလာရဲကားကိုဝိုင်းမော်မျိုးအဝင်းနာခါရှိကျေးရွာလမ်းခွဲအရောက်မှာ KIA ကဂျားပြတ်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့ကားပေါ်မှာပါလာတဲ့ဦးရွှေမင်းနဲ့အတူနောက်ထပ်တပ်ဖွဲ့ဝင်2ဦးတို့တည်ဆုံသွားတာဖြစ်တယ်လို့ပြောပါရယ်။ဦးရွှေမင်းဟာရွှေညောင်ပင်ကျေးရွာအောင်မြင်နှစ်လမ်းစုံအနီးမှာရှိတဲ့စစ်ကောင်စီခမာရ321တပ်စခန်းမှာသူ့ရဲ့ပြည်သူ့စစ်တပ်ဖွဲ့ဝင်တွေနဲ့အတူပူးပေါင်းနေထိုင်နေတာဖြစ်ပါရယ်။မတ်လ9ရက်နေ့မနက်6နာရီမှာမြကြီးနားဗမော်ကလန်တလျှောက်မှာ KIA ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုကြောင့်တိုက်ပွဲပြင်းထန်လာချိန်မြကြီးနားမြို့မှာရှိတဲ့သူ့ရဲ့နေအိမ်ကိုပြန်လာချိန်မှာဝိုင်းမော်မြို့အဝယ်ခါရှိကျေးရွာလမ်းခွဲအလွန်မှာ KIA တပ်ရင်း3အဖွဲ့ကတိုက်ခိုက်လိုက်တာဖြစ်ကြောင်း KIA ရှေ့ရန်တရင်ရင်းမြစ်ကပြောပါရယ်ရွှေမင်းပြည်သူ့စစ်ဖွဲ့က folk pickup နဲ့မနက်6နာရီကျော်လောက်မှာမိပွိုင်းကဖြတ်သွားတယ်လို့တရင်ရတယ်။တိတ်မကြဘူးအိတ်ကားက321ကနေပြန်ထွက်လာတယ်လို့ဝန်ဘက်ကိုထောက်နေတဲ့တပ်ရဲသုံးအဖွဲ့ရစောင့်နေပြီးတိုက်ခိုက်တာဟုတ်တယ်။အိတ်ကားမှာပါလာတဲ့ပြည်သူ့စစ်အားလုံးသိတယ်။ကားကိုလည်းမိရှုဖြတ်စည်းလိုက်တယ်လို့ KIA ရှိတဲ့တရင်ရမြစ်တဦးကပြောပါရယ်။online ပေါ်ပြန့်နှံ့နေတဲ့ရုပ်သံဖိုင်မှာကြားဖြတ်တိုက်ခိုက်ခံရတာကြောင့်မေးလောင်နေတဲ့ကားတစီးနဲ့အတူတိတ်ဆုံးနေတဲ့ဦးရွှေမင်းနဲ့ပြည်သူ့စစ်အဖွဲ့ဝင်2ဦးရဲ့ရုပ်အလောင်းကိုမျက်စိမှကတွေ့မြင်ရပါတယ်။ဦးရွှေမင်းဟာဝိုင်းမော်မြို့နယ်မှာတိုက်ခိုက်ခံရ၍တိတ်ဆုံးသွားကြောင်းစစ်ကောင်စီရဲ့သတင်းများကိုဖြန့်ဝေနေတဲ့ Telegram အကောင့်တွေကအတည်ပြုထားတာကိုလည်းတွေ့ရပါတယ်။မြစီမအနေနဲ့တိကျအတည်ပြုချက်ရတော့ဥရှင်မင်းပြည်သူ့စစ်အဖွဲ့နဲ့ KIA ပြောခွင့်ရသူဘုံမူကြီးနော်ဘူးထန်တယ်လီဖုန်းနဲ့ဆက်သွယ်နေစေဖြစ်ပါတယ်။လီစုဒူလိပါတီပြည်သူ့စစ်ခေါဆောင်ဦးရွှေမင်းကိုအာနာသိစစ်ခေါဆောင်မင်းအောင်လှိုင်ကပေးခဲ့တဲ့နှစ်ကတရိပ်ပြန်ချေပွဲချင်းမြောက်ပေးခဲ့ပါတယ်။ KIA ဌာနချုပ်အနီးမှာရှိတဲ့မြကြီးနားဗမော်ကားလန်တလျှောက်ကစစ်ကောင်စီတပ်စခန်းတွေကို KIA နဲ့ပူးပေါင်းတပ်ဖွဲ့ကမနေ့ကမနက်ပိုင်းကနေစပြီးတော့တပြိုင်နက်ထိုးစစ်ဆင်တိုက်ခိုက်နေပြီးတပ်စခန်းအချို့ကိုတော့သိမ်းဆည်းရရှိထားတယ်လို့သိရပါတယ်။အလားတူဝိုင်းမော်မြို့နယ်အောင်မြေတစ်ကျေးရွာမှာရှိတဲ့ရွှေမင်းပြည်သူ့စစ်အင်လုခန်တားဆောင်ကိစ္စကံဒေသအခေါ်ရေအားလျှက်စစ်စက်ရုံလမ်းဟောင်းကိုလည်း KIA ကတပြိုင်နက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပါရှင်။ထိုင်းနိုင်ငံချွန်ပူလီ KIA နောင်ရိုင်းမြို့ကဆောက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှာမြန်မာရွှေ့ပြောင်းအလုပ်သမား34ဦးဟာအလုပ်ရှင်ကလောဝါခဘတ်ငွေ6သိန်းကျော်မရှင်းပေးလို့ထိုင်းလူမှုဘူးလုံရေးရုံစာဝတ်တီကန်ရုံမှာအမှုဖွင့်တန်ကြားထားတယ်လို့သိရပါရယ်။နောင်ရိုင်းမြို့က CESC2 ဆောက်လုပ်ရေးခွင်မှာလုပ်ကင်နေတဲ့မြန်မာရွှေ့ပြောင်းအလုပ်သမား100ကျော်ရဲကအမျိုးသမီး71ဦးနဲ့အမျိုးသား23ဦးရဲ့လုံအားကားတွေကိုအလုပ်ရှင်ကမပေးတာကြောင့်အလုပ်သမားကူညီစောင့်ရှောက်ရေးအဖွဲ့ WAG ရဲ့အကူအညီနဲ့အမှုဖွင့်တိုက်ကြလိုက်တာဖြစ်ပါတယ်။ဒီသတင်းပြည်စုံကိုဆက်လက်ကြည့်ရှုပါရှင်။CESC2 ရဲ့လုပ်ကင်နေကြတော့လူသမားများဦးရဲ့32ယောက်ကြီးထိုင်းနိုင်ငံချွန်ပူရီခရိုင်နောင်ရဲမြို့ကဆောက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှာမြန်မာရွှေပြောင်းလုံသမော34ဦးဟာအလုပ်ရှင်ကလောအပ်ကဘန်ကို9သိန်းကျော်မရှင်းပေးလို့ထိုင်းလူမှုဖွံ့ဖြိုးရေးရုံးစဝတ်တီကန်ရုံးမှအမှုဖွဲ့တင်ကြားထားတယ်လို့သိရပါတယ်။နောင်ရဲမြို့က CES2 ဆောက်လုပ်ရေးခွင်မှာလောက်ကိုက်နေတဲ့မြန်မာရွှေပြောင်းလုံသမား100ကျော်အနေနဲ့အမျိုးသမီး71ဦးနဲ့မြို့သား23ဦးရဲ့လောအပ်ခတွေကိုအလုပ်ရှင်ကတာဝန်ယူထုတ်ပေးတာမရှိတာကြောင့်အလုပ်သမားကူညီစောင့်ရှောက်ရေးအဖွဲ့ WEG ရဲ့အကူအညီနဲ့အမှုဖွဲ့တင်ကြားလိုက်တာဖြစ်ပါတယ်။မြန်မာလုပ်သားတွေဟာလောက်က2လစာအတွက်မြန်မာငွေကျပ်3900ခန့်တန်ကြေးရှိတဲ့ဘတ်9သိန်းကျော်ပြန်လည်ရရှိဖို့အမှုဖွဲ့တင်ကြားပေးထားတယ်လို့ WEG ရဲ့တာဝန်ရှိသူကိုမိုဒိုက်ကပြောပါတယ်။ကျွန်တော်တို့အခုဘယ်လိုဆောင်ရွက်ပေးတာဆိုတော့ဒီ34ယောက်ကိုဒီလုပ်ငန်းကပြန်ရရှိဖို့ရဲ့နောက်ပြီးဒီလုပ်သမားတွေကိုသူတို့ဆက်လက်ပြီးတာဝန်မယူဘူးဆိုရင်ကျွန်တော်တို့ရအခုဘတ်ဖြတ်ထားတယ်ပေါ့နော်ဘတ်ရိုက်ပေးထားတယ်ဘတ်ရိုက်ထားတဲ့လုပ်ငန်းကဘူးတွေပေါ့နော်အဲ့အရာတွေကိုလည်းကျွန်တော်တို့ရဒီလုပ်သမားကိုပြန်ပေးဖို့ကျွန်တော်ကတောင်းဆိုနေရတယ်ထိုင်းလုံရှိကမြန်မာရှင်ပြောလုံသားတွေအတွေ့လောအခမရှင်းပေးတာတာဝန်ယူမှုတာဝန်ခံမှုဖြစ်ရှိပေးတာမျိုးမရှိတဲ့အပြင်အလုပ်ပောက်မဲ့ပန်းရောက်ကတ်ထုတ်ယူဖို့လောအခထဲမှာကြိုတင်ငွေကောက်ခတ်ထားပေမဲ့တာဝန်မယူဘဲအမည်စင်ရင်းစာရွက်တွေကိုပါသိသိထားတယ်လို့လောအခပြည့်လက်ရရှိရေးဥဆုံးတိုက်ကြားမှာပါဝင်သူမတ်ချယ်ရီကမျက်စိမှောက်ကိုပြောပါတယ်
အဓိကကိုရလက်ရှိရတော့ဟိုသူကလောအကားတွေအပြစ်ရှင်းမပေးဘူးနောက်ပြီးလို့ရှိရင်အဲ့လောအကားတွေရနေပြီးတော့သူတို့ကဒီမှာနေခွင့်ထိုင်ခွင့်အတွက်ဘတ်တွေပါတွေရိုက်ပေးမယ်အဲ့လိုမျိုးတွေပတ်စံတွေဖြတ်ယူထားတယ်အဲ့ဒါတွေအတွက်လည်းသူကတာဝန်မယူတချို့ရပိုးစံမထူတတ်တဲ့လူတွေအဲ့လိုတုံးထူဖို့အစင်မပြေတာတွေကစပြီးတော့ဟိုလောက်ပေးမယ်ဆိုပြီးတော့စာအုပ်တွေခဏယူထားတယ်ပေါ့နော်ပြီးလို့ရှိရင်သူတို့လောက်ကင်ပြီးတော့မပေးဘူးလာတွေ့ပါဆိုတော့လည်းပဲလာမတွေ့ဘူးဖြည့်ရှင်းပေးပါဘာကြောင့်လဲဟိုဘာကြောင့်လဲကောင်းကောင်းဆိုးကြောင်းပေါ့နော်တာဝန်ယူပြီးတော့တာဝန်ယူမယ်တာဝန်ခံမယ်တခုခုနားလည်အောင်ဖြည့်ရှင်းပေးပါအလုပ်သမားတွေကိုဆိုတော့လည်းသူတို့ကတာဝန်ယူဖြည့်ရှင်းပေးတာဘာမှမရှိဘူးအဲကြောင့်မလို့သမတို့လောက်အကားတွေမရတာကိုအခြေခံပြီးတော့အဲ့ဒီအဖွဲ့ကိုသမတို့ပတ်စံလေးတွေရဖို့အတွက်နည်းနည်းဝိုင်းဝန်းကူညီပြီးဖြည့်ရှင်းပေးပါလို့တောင်းခံတာပါဒါကြောင့်နေ့နေ့တဲ့အလုပ်သမားသုံးဆစ်လူဦးအတွက်ထိုင်းလူမှုဖူလေယုံစဝါတီကန်ယုံမှလိုအပ်ခတဲ့ထောက်ထားဆိုင်စတန်ပြုလုပ်ဖို့ကြိုတင်ယူထားတဲ့ငွေတွေကိုပြန်လည်ရရှိဖို့အတွက်ချက်နဲ့ချက်တောက်ဆထားကြောင်းသိရပါတယ်ကျွန်တော် WG အနေနဲ့နှစ်ချက်တောင်းဆိုရတယ်လောအကားနဲ့ဖိုက်ရိုက်ထားတဲ့ပတ်စံလေးတွေကိုပြန်ပေးပေးဖို့ကျွန်တော်ကတောင်းဆိုထားတယ်ဘာလို့လဲဆိုတော့တို့တွေကအပြင်ရပြီးလှုပ်လာတဲ့ဘတ်သမားတွေဖြစ်တယ်နေကြော်တွေပေါ့နော်တတိမတူတဲ့ဟာတွေဖြစ်တယ်အဲ့တော့ဒီဆောက်လုပ်ရေးမှကတော့ပမာလှုပ်သမားတွေပေါ့ဒီလိုမျိုးပဲပို့လမောင်းနေတာပတ်စံမပေးရင်ကြားတယ်ဆိုတော့စိတ်မျိုးတို့ကတွင်းထားကြတာပေါ့စစ်ကစစ်ကအနာသိပြီးနောက်ပိုင်းတော့တဲ့အတွင်းမြန်မာနိုင်ငံမှာအလုတ်ကဲရှာပါမှုကြောင့်လူငယ်တွေဟာလက်ရှိထိုင်းနိုင်ငံဘက်ကိုပျောက်ရွှေ့လာတဲ့မြန်မာရှင်ပြုံးလုပ်သားတွေဟာအများပြရှိလာနေပြီးလူသမားကွေရီတွေချုပ်ပေါက်ခံနေရတာနဲ့တိုက်ကြမ်းမှုတွေဆက်တက်ရှိလာနေတယ်လို့လူသမားရေးကူညီပေးနေသူစီကသိရပါတယ်ခင်ဗျာရခိုင်တပ်တော်အနေနဲ့ Confederated မနေနဲ့အစင့်တီရောက်အောင်လုပ်သွားမယ်လို့ Match လ၄ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအေအေပြောရေးဆိုခွင့်ရှိသူခိုင်တုခါကသူတို့ရဲ့နိုင်ငံရေးမှန်းချက်ကိုပြောပါတယ်သူတို့အနေနဲ့ပြည်တော်စုကနေခွဲထွက်မှာမဟုတ်ဘဲ Confederation ထက်မနေနဲ့အစင့်ရောက်အောင်တိစောက်သွားမှာဖြစ်တယ်လို့ပြောကြားခဲ့တာဖြစ်ပါတယ်ရခိုင်တပ်တော်ကပြောတဲ့ Confederated မနေနဲ့အစင့်ဆိုတာကိုဘလို့နားလည်လို့ရနိုင်ပါမလဲမြန်မာနိုင်ငံမှာရော Confederation ဖြစ်နိုင်တဲ့အခြေအနေတွေရှိနေပါသလားကမ္ဘောတောက်ကပြဖို့တင်ဆက်ထားပါတယ်ရှင်ကျွန်တော်တို့ကတော့ခါအာဒီကျွန်တော်တို့ကတော့ Confederation ထက်မနေနဲ့အဆင့်ကိုတော့ရကိုရမယ်လို့ရှင်းရှင်းလင်းလင်းပြောထားပြီးသားဖြစ်ပါတယ်ကျွန်တော်လိုချင်တဲ့နိုင်ငံရေးရည်မှန်းချက်ကိုဘသူစီကမှတောင်းဆိုမှာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်သာအာမခံချက်ရှိရေးကိုလှုပ်ဆောင်မှာဖြစ်ပါတယ်ရခိုင်တပ်တော်ကပြောတဲ့ Confederation မနေနဲ့အဆင့်ဆိုတာဘလို့နားလည်လို့ရနိုင်ပါမလဲနိုင်ငံရေးလှလသုံးသက်သူဒေါက်တာစိုက်ကြည်စင်ဆိုပြောပြတာကသူတို့ကငိုတဲ့အစင်စားကလေးကသူတို့အဲရခိတအိမ်မက်ကသူတို့ဟိုအရှိရလဲသူတို့တောက်လျှောက်ပြောခဲ့ကြတယ်။နောက်သူတို့ရဲ့တမိုင်းဖြစ်တည်မှုနဲ့ရှိခဲ့တဲ့ဟာကိုလည်းသူတို့အဲတောက်လျှောက်ပေါ့နော်။အဲဟာအခြေခံပြီးတော့လည်းသူတို့စဉ်းစားမှုကျွေးနွေးမှုတွေတာရှိတယ်။နောက်သူတို့အခုဒီအာနာသိမ့်ပြီးနောက်ပိုင်းမှာသူတို့ရဲ့ယက်တည်မှုနဲ့သူတို့စဉ်းစားမှုလှုပ်ဆောင်မှုတွေကလည်းအဲအခြေခံမှာလောက်တာဆိုတော့ဒါသူတို့ပြောပြီးတော့လုံးနေတယ်လို့ပဲကျွန်တော်တို့ကတော့မြင်ပါတယ်။ရခိုင်တပ်တော်ကပြောတဲ့ Confederated မနေနဲ့ပုံစံကမြန်မာနိုင်ငံမှာမရှိဘူးသေးတဲ့ပုံစံမျိုးဖြစ်ပြီးလေးလာဆောင်ကြည့်ရမှာလို့လေးလာသူတွေကပြောပါတယ်။ Confederation ဆိုတာကတော့အချုပ်ချာအာဏာပိုင်တဲ့ပြည်ထောင်နေချာမှာသဘောတူညီမှုတစ်ခုလုပ်ပြီးတော့ဘုံအကျိုးစီးပွားအတွက်ဆောင်ရွက်ကြတာဖြစ်တယ်လို့လည်းလေးလာသူတွေကဆိုပါတယ်။တိုင်းခုနှစ်တိုင်းပြည်နယ်ခုနှစ်ခုပါဝင်တဲ့ပြည်ထောင်စုဖြစ်တဲ့မြန်မာနိုင်ငံမှာရော Confederation ဖြစ်နိုင်မဲ့အခြေအနေတွေရှိနေပါသလား။Federal နဲ့ပတ်သက်ပြီးလေးလာနေသူတို့ဖြစ်တဲ့ဥက္ကမဝင်းကအခုလိုပြောပြပါရစေ။မြန်မာနိုင်ငံမှာ Confederation ဖြစ်မလားမဖြစ်ဘူးလားဆိုတာကဗမာနိုင်ငံရဲ့အခြေအနေကျွန်တော်ဒီလိုနှိုင်းယှဉ်ပြောချင်ပါတယ်။ဒီ American ပြည်ထောင်စုကမ္ဘာမှာသက်တမ်းအရှိတအဆုံး American ပြည်ထောင်စုက Federal ပြည်ထောင်စုဖြစ်မှာပေါ်လာခင်မှာ။နော်သူက Confederation ဆင်းနေပြီလားခဲ့တယ်။တော့ American ကအင်္ဂလိပ်ကိုတော်လှန်ပြီးတော့လွတ်လပ်လာတဲ့ပြည်ထောင်ဆက်သုံးခုကသူက Confederation အနေနဲ့1896ခုနှစ်ကနေပြီးတော့မှ1889ခုနှစ်ထိဆက်သုံးနေကြနေခဲ့ကြတယ်။အဲ့လိုနေခဲ့တဲ့ကာလမှာသူတို့ကတချင်ကြရင်တော့ဘုံအကျိုးစီးပွားအတွက်ထိထိမိမိလုပ်နိုင်တဲ့အားကောင်းတဲ့ဘုံအစိုးရတရားဖော်ဆောင်တာပိုကောင်းတယ်လို့စဉ်းစားတဲ့အချိန်မှာသူတို့ကအဲ့ဒီအချိန်ကျတော့မှ Federal ကိုပြောင်းသွားကြတာပါ။အဲ့တော့ Federal မှာဖြစ်လာခင်က American ပြည်ထောင်စုက Confederation ဆင်းနေနေခဲ့ကြတယ်။အဲ့တော့ကျွန်တော်မြန်မာနိုင်ငံမှာခုဖြစ်နေတဲ့အခြေအနေကျွန်တော်ကြည့်ရလဲပဲစစ်ကောင်စီကအာဏာပြိုကျသွားပြီးတဲ့နောက်မှာလွတ်လပ်တဲ့ unit လေးတွေပေါ်လာနိုင်ပါတယ်။ရခိုင်၊ကရင်နီ၊စကိုင်းစသဖြင့်ဒါမျိုးတွေပေါ်လာတဲ့အချိန်မှာဒီလွတ်လပ်တဲ့ unit လေးတွေကပြည်ထောင်လေးတွေဖြစ်ပြီးတော့မှနော်ဒီ American ပြည်ထောင်စုမှလိုပဲတည်ခြားစီနေခဲ့ပြီးတော့မှ Confederation နဲ့နေပြီးတော့မှ Federal ဖြစ်ပြန်ဦးတည်သွားဒါမျိုးလည်းဖြစ်နိုင်ခြေရှိရလို့တော့မှန်းလို့ရပါတယ်ဗျ။ရခိုင်တပ်တော်ကရခိုင်ပြည်နယ်အတွင်းစစ်ကောင်စီနဲ့ရင်ဆိုင်တိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေပြီးရခိုင်မြောက်ပိုင်းဒေသကအ धिक မျိုးတွေကိုတိတ်ပိုက်ထိန်းချုပ်ထားပါတယ်။ရခိုင်ဒေသအတွင်းကခြားသောမျိုးနယ်တွေမှာလည်းရခိုင်တပ်တော် A ရဲ့ထိုးစစ်တွေဆက်ရှိနေပြီးရခိုင်ပြည်တစ်ခုလုံးလွတ်မြောက်အောင်တိုက်ခိုက်သွားမယ်လို့ရခိုင်တပ်တော် A ကပြောကြားထားပါတယ်ခင်ဗျာ။
ဘဲဆိုရှယ်မီဒီယာကိုမှလုံခြုံရေးဥပဒေအရပိတ်ပင်တာမျိုးမရှိဘူးလို့ဟောင်ကောင်ဝန်ကြီးပြောတဲ့တဲ့ထဲမှာကိုနေဦးမောင်ကတင်ဆက်ထားပါတယ် application အချို့ကိုတားမြစ်ဖို့အကြံပြုချက်ပါဝင်တဲ့အတိုင်းအမြန်ကစာတမ်းတစ်ခုလူသိရှင်ကြားထွက်ပေါ်လာခဲ့ပြီးတဲ့နောက်အဆိုပြုထားတဲ့အမျိုးသားလုံခြုံရေးဥပဒေအောက်မှာဘဲဆိုရှယ်မီဒီယာကိုမှတားမြစ်ဖို့အစီအစဉ်မရှိကြောင်းဟောင်ကောင်တရားရေးဝန်ကြီးကမတ်လ6ရက်ဗုဒ္ဓနေ့ကပြောကြားလိုက်ပါတယ်မြို့လုံးကျွတ်ဒီမိုကရေစီဆန္ဒပြပွဲတွေနှိမ်နင်းခံရပြီး2020ခုနှစ်မှာဘေကျင်းကချမှတ်ခဲ့တဲ့တီဇဲအမျိုးသားလုံခြုံရေးဥပဒေနဲ့အကျုံးမဝင်တဲ့ပြည်မှုအသစ်တွေထည့်သွင်းရေးဆွဲထားတဲ့ဥပဒေကြမ်းအတွက်တလကြာဆွေးနွေးညှိနှိုင်းမှုတွေမကြသေးမီကပြီးဆုံးခဲ့ပါတယ်ရှုမြင်မှုအကျဉ်းချုပ်ဆိုတဲ့ခေါင်းစဉ်အောက်မှာ Facebook နဲ့ YouTube တို့လိုလူမှုမီဒီယာ website တွေကိုဟောင်ကောင်မှာအသုံးပြုခွင့်ပိတ်ပင်တဲ့နယ်ဆိုတာမျိုးအပါအဝင်အများပြည်သူရဲ့အကြံပေးချက်အချို့အဖြစ်ဖော်ပြထားတဲ့စာတမ်းတစ်ဆောင်ကိုအာဏာပိုင်တွေကထုတ်ဝေခဲ့ပါတယ် Telegram နဲ့ Signal တို့လိုစာတို့ပုတ် application တွေဟာလည်းရာဇဝတ်မှုတွေလှုပ်ဆော်ရမှာအဓိကနေရာတွေဖြစ်လာပြီးတားမြစ်တဲ့နယ်လို့တချို့ကဆိုပါတယ်ဟောင်ကောင်မှာအစိုးပြုထားတဲ့အမျိုးသားလုံခြုံရေးဥပဒေပြင်ဆင်ချက်မှာတော့ဆိုရှယ်မီဒီယာပလက်ဖောင်းတွေကိုပိတ်ပင်တာမျိုးမပါဝင်ဘူးလို့တရားရေးဝန်ကြီးပေါ်လမ်ကလွှတ်တော်မှာပြောကြားခဲ့ပါတယ်ဒီကနေ့မနက်7နာရီရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး73စီစီနဲ့စားအောင်စီစီတွေကိုတင်ဆက်ပေးသွားမှာပါဒါတွေကိုတော့မမေသူကစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး2100ချက်ပြည်ပရောက်လုံသားလာစာနှုန်း3420ချက်ပြင်ပပေါက်ဈေး3630ချက်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး1581.4ချက်ပြည်ပရောက်လုံသားလာစာနှုန်း2559ချက်ပြင်ပပေါက်ဈေး2680ချက်ဥရောပဒရူရိုကိုစစ်ကောင်စီတက်မဲ့စီ 2288.2 ချက်ပြည်ပရောက်လှူသားလာစာနှုန်း 3926 ချက်ပြင်ပပေါက်စီ 3904.62 ချက်ထိုင်းတပတ်ကိုစစ်ကောင်စီတက်မဲ့စီ 59 ချက်ပြည်ပရောက်လှူသားလာစာနှုန်း 69.5 ချက်ပြင်ပပေါက်စီ 101.52 ချက်မလေးရှားဒရင်းကစ်ကိုစစ်ကောင်စီတက်မဲ့စီ 446.69 ချက်ပြန်ပပေါက်ဈေး985ချက်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး38,900ချက်ပြန်ပပေါက်ဈေး340ချက်15ပဲရီတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး35,5385ချက်ပြင်ပပေါက်ဈေး38,900ချက်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2430ချက်ပရီမီယံဒီဇယ်တလီတာကို2480ချက်အောက်တိန်92တလီတာကို2680ချက်အောက်တိန်95တလီတာကို2890ချက်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့စောင်းစီတပိတ်တာကိုစကောင်စီတက်မှတ်ဈေး5140ချက်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို15000ချက်ဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်မြစီမနျူစာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်